ပြိတ္တကတော့သူ့ရဲ့တိုင်ခေဆန်းဝင်းဆိုတာနဲ့ကြိုက်ပြီးသားဆိုတော့လေမအီးတွက်ကတော့လွယ်တာပေါ့လေသူကစင်ကာပူမော်ဒယ်လည်းဖြစ်တယ်နောက်ပြီးတော့သူကဟိုဘယ်လိုခေါ်မလဲသူနာပြုသူနာပြုလည်းဖြစ်တယ်မော်ဒယ်လည်းဖြစ်인플루엔서လည်းဖြစ်တယ်သူ့ရဲ့ follower တွေအများကြီး IG မှာလေသူ့ရဲ့ follower တွေအများကြီးအဲ့ကမာလီမာကြီးလိမ့်ပေးရမာကြီးခေဆန်းဝင်းဆိုဗန်ပြီးကနာမည်ကြီးဆိုတော့သူ့ရဲ့ခါကမာလီနည်းနည်းလေးကိုကြောက်တာပေါ့နော်ရှိန်ရှိန်နေတာပေါ့ရှိန်တော့မဝင်မရဲလေးပဲနောက်ကျမှကိုကတိတဲ့တိုင်မှာကြီးအားလုံးနဲ့ခင်ခင်မင်မင်ပေါင်းတက်တယ်ဆိုတော့ပြောရင်းဆိုရင်လည်းသူကအရင်အင်းနဲ့နာမည်ကြီးတာဖြစ်တယ်တဲ့သူ့အတွက်ကပေါ့နော်ဟိုဘယ်လိုခေါ်မလဲအဆင်ပြေတယ်ပေါ့သူလိမ့်လိမ့်တဲ့ခါကျတော့သူမထင်ထားဘူးတဲ့အမကြီးအခုလောလောဆယ်ကစင်ကာပူမှာလည်းမကြီးဆိုင်ဖွင့်ထားတယ်ဆိုတော့စင်ကာပူကဘုကင်ရှင်စင်ကာပူမှာသွားလိမ့်နေမြန်မာပြည်ကဘုကင်ရှင်မြန်မာပြည်မှာလိမ့်နေပေါ့နော်ဆိုတော့မြန်မာပြည်မှာဟိုပွဲအားရရနဲ့စင်ကာပူကလာအပ်တဲ့ပွဲနဲ့တိုက်ဆိုင်နေတဲ့မကြီးစင်ကာပူသွားလိမ့်ပြီတယ်ပေါ့အဲ့လိုမျိုးပေါ့ဟုတ်အဲဆာလုံးမှာဆိုင်ဖွင့်ပြတာမကြီးလွန်ခဲ့တဲ့16နှစ်ကမကြီးလိမ့်ပြီတဲ့သရိုးသမီးတယောက်ရှိတယ်အဲ့ဒီသရိုးသမီးကသူ့ရဲ့ညီမလေးရဲ့ဝယ်ရင်အတွက်ကိုမကြီးလှမ်းပြီးတော့လှမ်းအပ်တာပေါ့နော်သူ့ပွဲတော့ကသူ့ပွဲတော့ကမကြီးကအဲ့ပွဲတော့ကသူ့ညီမလေးကပန်းချဲတာပေါ့အဲ့ပန်းချဲတဲ့ညီမလေးကအခုအရွယ်ရောက်ပြီးအိမ်တော်ပြုတ်မဲ့အရွယ်ရောက်ပြီဆိုတော့အဲ့မကြီးဆက်နဲ့ပဲလိမ့်ချင်တယ်ပေါ့မကြီးကအမာခံပြိတ္တတွေပေါ့ကွာဆိုတော့အလိမ့်ပြေးဖို့ပြောရင်းဆိုရင်လည်းမကြီးရဲ့ဒီမှာသူတို့ပေါ့ try တာပေါ့ဒီဝတ်စုံပါညာလေးပေါ့အဲ့ service တွေကသူ့အစ်မပြေဘူးပေါ့မကြီးလာလောက်ပါလားဆိုပြီးတော့စကားပြောပြရင်းနဲ့ပေါ့အဲ့လိုမျိုးစကားဆက်မိနဲ့လုတ်ဖြစ်သွားပေါ့သူတို့ကဟိုနိုင်ငံသားဖြစ်နေတဲ့ခါကျတော့မကြီးကသွားလုတ်လို့မရဘူးလေသူတို့နဲ့သူတို့နိုင်ငံသားကိုယ်တိုင်ဖွင့်မှမကြီးကလုတ်လို့ရဆိုတော့သူတို့နဲ့ပူပေါင်းပြီးတော့ပေါ့လုတ်လိုက်တာပေါ့မတူတဲ့ risk ကကြတော့သူကအဲ့ဒီမှာဟိုဘလို့ခေါ်မလဲ supervisor ငှားတယ် supervisor ငှားရတယ်သူ every month ကိုသူကလာခပေးရတာရှင်ပြီးလို့ရှိရင်ဟိုစိုင်းဖွင့်တဲ့location ပေါ့ location မကြီးဆိုင်ရအော့ချက်လမ်းမကြီးပေါ့မှာဆိုတော့ဟို location ရဈေးကြီးရပေါ့ဈေးကြီးတယ်နောက်တစ်ခုကဟိုပေါ့နာမည်ရှိပြီးသားတခြား service တွေနဲ့ရှေ့ရောက်နေပြီးသားဆိုမကြီးတော့နောက်လူဆိုတဲ့အခါကျတော့ဝင်တိုးရတာတော့ရှိတာပေါ့လေဒါပေမဲ့လည်းဟိုပြိတ္တကတော့တိရတဲ့အတိုင်းခေဆန်းဝင်းဆိုတာနဲ့ကြိုက်ပြီးသားဆိုတော့လေဟိုမကြီးတွက်ကတော့လွယ်တာပေါ့လေဆိုတော့မကြီးဒီမိတ်ဆက်ပွဲလုပ်ပြီးတော့ချက်ချင်းပဲမင်္ဂလာဆောင်နှစ်ပွဲရဆိုတော့အခုလာမယ့်29ဆိုမကြီးစင်ကာပူသွားမယ်သွားပြီးတော့ဒီဇင်ဘာ22ရက်နေ့မှာဆောင်မဲ့သရိုးသမီးရဲ့ pre wedding ကိုတွားလိမ့်ပြရဒီဇင်ဘာ22ပွဲလဲအထားပြီးသားဒီဇင်ဘာ19ရက်နေ့မှာကြီးတွားမယ်တွားပြီးတော့ခုနပြောတဲ့မင်္ဂလာဆောင်ပြင်မယ်ပြင်ပြီးတာနဲ့ခုနထက်အပ်တဲ့22ရက်နေ့ပွဲနောက်23ရက်နေ့နောက်တစ်ပွဲထပ်ရဇက်ထပ်ရပေါ့ပြီးတာနဲ့အဲ22ရက်နေ့27ရက်နေ့ဆောင်မဲ့မင်္ဂလာပွဲကမလေးရှားမှာနောက်တစ်ပွဲတွားဆောင်မှာအဲ့ဒါလည်းတွားလိုက်လိမ့်ပြရအော်ပေါ့နေရာလေးတစ်ခုရသွားလို့ရှိရင်တော့ဟိုဘယ်လိုခေါ်မလဲလူတိုင်းအတွက်ခေဆံဝင်းဖြစ်ချင်မှဖြစ်မယ်ပေါ့ကို့ချစ်တဲ့သူတွေအတွက်တော့ခေဆံဝင်းဆိုတဲ့နေရာကတော့ရှိနေတာပေါ့နော်ဟိုတိုက်ခိုက်တယ်မတိုက်ခိုက်ဘူးဆိုတော့မကြီးမသိပါဘူး။ဘာကြောင့်လဲဆိုတော့ဟိုတိုက်ခိုက်တယ်မတိုက်ခိုက်တာတဲ့မကြီးကအရွယ်ငယ်ငယ်လေးနဲ့ဒီ industry တွေရောက်တယ်လုပ်ငန်းဟိုတက်တန်းကြာတာပေါ့ကြာတဲ့ခါကျလူတွေအမြင်ကခေဆံဝင်းဆိုတဲ့ဒီ brand name ကိုမြင်လာတာကြာလာတဲ့ခါကျခေဆန်းဝင်းကအိုဝါပြီးအသက်ကြီးသွားပြီးဆိုပြီးအဲ့လိုမျိုးထင်တာပေါ့နော်တကယ်တော့မကြီးကအသက်ခန့်ငယ်ငယ်တည်းကဒီလှုပ်ဆလှုပ်တာဆိုတော့ကြိုပြီးရောက်နေတာမျိုးဖြစ်နေတာပေါ့ဆိုတော့ဟိုဘယ်လိုပဲဖြစ်ဖြစ်ဟိုတချို့ကြတော့လေအများနဲ့အသက်အစ်တင်တာကိုလိုက်ချင်ကြတယ်လို့ရှိတယ်။နောက်ပေါ်တဲ့ခလေးတွေကလည်းအရန်တော်ကြတာ哦ဟိုမကြီးတို့ခက်ကလည်းမဟုတ်ဘူးလေနောက်ထပ်ပေါ်တဲ့ဟို artist လေးတွေကလည်းတချို့ရတယ်သူတို့အရန်ကြိုးစားကြတယ်နောက်နိုင်ငံတကာနဲ့ရှင်းပြတော့နိုင်ငံကြီးမှာចောင်းသားတက်တက်လို့ရှိတယ်နိုင်ငံတကာက artist တွေလိမ့်တဲ့ဥစ္စာတွေအလွယ်တကူသူတို့ absorb လုပ်လို့ရတယ်လေအမကြီးတို့ခေတ္တကကြာတော့ magazine ပဲရှိတာရုပ်ရှင်ပဲရှိတာဆိုတော့ဟိုပေါ့ဟိုတင်ချားရပုံကြီးလိလာပုံကြီးကကွာချားတာပေါ့ဆိုတော့မကြီးတို့တော့တော်တော်တော့တိုးယူရတာပေါ့အခုဒီဘက်ခေလူတွေကကြာတော့လေဟိုလူငယ်တွေကြာတော့လေလွယ်တာပေါ့နော်မကြီးဖွင့်မွဲတော့ကအဲ့ဒီမကြီးနဲ့တွဲဖွင့်တဲ့ကလေးမလေးတွေတငယ်ချင်းတွေပေါ့နော်မော်ဒယ်လာလုပ်ပြီးတယ်သူတို့ကမော်ဒယ်လုပ်အင်ဖလူအင်ဆာတွေပဲလုပ်တဲ့သူတွေပေါ့ဆိုတော့သူအဲ့ကမလေးတယောက်ဆိုရင်
သူကစင်ကာပူမော်ဒယ်လည်းဖြစ်တယ်နောက်ပြီးတော့သူကဟိုဘယ်လိုခေါ်မလဲသူနာပြုသူနာပြုလည်းဖြစ်တယ်မော်ဒယ်လည်းဖြစ် influencer လည်းဖြစ်တယ်သူရဲ့ follower တွေအများကြီး IG မှာလေသူရဲ့ follower တွေအများကြီးအဲ့ကမာလီမာကြီးလိမ့်ပေးရလိမ့်ပေးရတဲ့အခါကျတော့ကမာလီကဟိုပထမတော့မာကြီးခစ်ဆန်းဝန်ဆောင်ဘာပြီးကနာမည်ကြီးဆိုတော့သူသိရခါကမာလီကနည်းနည်းလေးကိုယ်ကြောက်တာပေါ့နော်ရှိန်ရှိန်နေတာပေါ့ရှိန်တော့မဝင်မရဲလေးပဲနောက်ကျမှကိုကတိတဲ့အတိုင်းမှာမာကြီးအားလုံးနဲ့ခင်ခင်မင်မင်ပေါင်းတက်တယ်ဆိုတော့ပြောရင်းဆိုရင်လည်းသူကအရင်အင်းနဲ့နာမည်ကြီးတာဖြစ်တယ်တဲ့သူ့အတွက်ကပေါ့နော်ဟိုဘယ်လိုခေါ်မလဲအဆင်ပြေတယ်ပေါ့သူလိမ့်တဲ့အခါကျတော့သူမထင်ထားဘူးတဲ့တော့စင်ကာပူမှာသူတို့လိမ့်နေတဲ့လက်ရံနဲ့မာကြီးလိမ့်ပြီးတဲ့လက်ရံသူတို့ပေါ့နော်အများကြီးကြွားရပေါ့ဆိုတော့သူ့ပွဲတော်မှာနောက်နှစ်မှာရှိမာကြီးအပ်လိုက်တခါတည်းအပ်လိုက်တာဟုတ်အာဘာပဲဖြစ်ဖြစ်ပေါ့နော်ဟိုဒီနေ့ချိန်ဒီပေါ့မာကြီးချစ်ခင်ပေးတဲ့လူတိုင်းအယောက်ချင်းစီတိုင်းရောကျေးဇူးတင်ပါတယ်လို့မာကြီးပြောချင်ပါတယ်အားလုံးလည်းစိတ်ချမ်းသာကိုကျမ်းမာကြပါစေလို့မာကြီးကဆုတောင်းပေးပါတယ်